นรู้ไม่มุ้ยนรู้อันนี้หรืออะไรWe'll be right back.
好，讲讲五六讲。阿姨啦，不阿姨啦，阿啦，爸，嗯，阿路天气啊，都蛮有，嗯，刚刚路。哎，你这里堵呢，你刚刚路。
နောက်မှလိုက်မန်ယူရဲ့အတောက်ပြန်သွင်းသွားတာတစ်ချိန်လုံးကအေးညာလေသွားပြီးတော့ငါပရမတ်ပိုင်းကြည့်ပဲငါမကြည့်ရင်တော့မစင်းတော့လို့နော်အေးလေဇီတူးဆိုတာတော်တော်ချန်ပီယံလိမှာတော်တိုးနိုင်တော့မှာတော့အော်ပရီးမီးယားလိဆိုတာထားတော့ပြန်လိုက်တယ်ဆိုချန်ပီယံလိမှာပြန်တိုးနိုင်တော့ကံကောင်းလို့3-2ဖြစ်သွားတာရဖိုးကလည်းဂိုးဘောက်ကိုမတဲ့နိုင်သူရတဲ့လုံးနဲ့နှလုံးတော့လုံးမတွေ့ဘူးကောင်းလေကောင်းလို့လိုက်ရှော့ချပလိုက်တယ်။ကိုကောင်းနေလဲရှော့ပလိုက်တယ်မတွေ့ဘူး။ကောင်းကို卡丹ဆိုရင်ဘယ်ဟိုကောင်းနေတအားတိုးတော့ကောင်းနေ။ဘာလဲဘရူနိုတို့ပါတော့။အခုကဘရူနိုတို့ကတိတ်မတိုးတော့မတွေ့ဘူး။တအညာလေကြည်လိုက်ရတာတခါတည်းတဲရင်တဖို့ဖို့နဲ့အေးငါပရမန်ငကိုထဲလိုက်တဲ့ငါတော့စိတ်ညစ်သွားပြီငါမကြည့်တော့ဘူးပဲငါဖုံးပိတ်ပြီးအဲ့တော့ဘူးအဲ့ဒါနဲ့ဟိုးမထူးပေါ့ကွာကြည်လက်စနဲ့ကြည်လိုက်တာကောင်းပါတယ်ဆိုပေါ်ကြည်လိုက်တာရင်နှွေးဖြောလိုက်ရင်နှွေးဖြောလိုက်ဘာပြောနေကြားလိုက်လားညလာရေတော့ကြည့်ဆိုခလေးလေးတော့မခေါ်တော့ဘူးလားအေးအာရင်းနှွေးဖြောလိုက်။ဟိုမှာရင်းနှွေးငါတဲ့ပေးမယ်။
南京的，嘿。哎，南京的，我头一漂皮，头看的落你那车刚刚我跑哪边啊？老少没有。
的你加入进来的声音。
cái gì cây dọ cái cây dọ cái năm nào anh nói cây dọ mà anh cái gì cái tôi gặp nó nào mà nó nó mềm Follow the wind. Time to scout.